တောင်ဆန်းစုကြည်ကအန်အဒီအစိုးရတက်ရင်လှုပ်ဆောင်မဲ့လုပ်ငန်းရပ်တွေကိုဝန်ကြီးဌာနအလိုက်အမြန်ဆုံးချုပ်တင်ပြင်ဆင်ထားကြဖို့နဲ့အာဖရိကန်စင်ဂျာဝမှာကြပါတယ်။မရှာ၂၅ရက်နေ့မွန်လယ်ပိုင်းကနေပြည်တော်မှာရှိတဲ့တရားဥပဒေစိုးမိုးရေးအဆောင်မှာတောင်ဆန်းစုကြည်နဲ့အန်အဒီကရွေးထားတဲ့ဝန်ကြီးဆန်ခါရုပ်တွေ့ဆုံပွဲမှာတောင်ဆန်းစုကြည်ကမှာကြခဲ့တာပါ။ဝန်ကြီးတွေအန
ကျွန်တော်ကဥဆောင်ပြီးလိုအပ်တဲ့လမ်းညွှန်မှုတွေပေးခဲ့မှာဖြစ်တယ်လို့ဆွေးနွေးပွဲမှာပါဝင်ခဲ့တဲ့သူကဥအောင်ကိုကပြောကြပါတယ်ရှင်ဟိုခဏပေါ့ခဏပေါ့သူကဖွဲ့သေးစတဲ့ကမှာဟိုနာခိုင်လိုင်းပေးဖို့လမ်းညွှန်မှုပေးဖို့ခိုင်ငယ်လုပ်ပဲဟိုဥဒ္ဒတိရပါတယ်ဟိုရေရှိခိုင်မှုဆိုတာတော့ကျွန်တော်ကဲခဲ့ပါတယ်ကျွန်တော်ပြန်မှတ်ပါတယ်ဌာနတစ်ခုရဲ့လုပ်ဖို့တော
လေးခုဆိုတာတော့ခုနပေါ့လေဟုတ်လားဒီစုရဲ့တိတ်ရဲနဲ့ကျမ်းမာရေးနေဆိုတာယေရှုကိမုံဖြစ်နေခဏပဲဥဆောင်ပြီးမှတို့တဲ့ဂိုက်တိုင်းနေချက်မှတ်ပြီးလို့တို့ရယ်နော်ခဏဥဆောင်ကြိုင်နေလို့ပဲခမန်းလို့ရပါတယ်